တကယ်ဆိုရင်နှစ်ကူးပြီဆိုပေမဲ့လဲဆောင်းတကယ်ဝင်ပြီလားဆိုတာကိုဒီမှာသဝေးသွားတွေဖြစ်နေကြတာပါဒါပေမဲ့အခုတော့လဲအမှန်တကယ်ဆောင်းဝင်သွားခဲ့ပါပြီဆောင်းဝင်မဝင်ကိုပြက်ကလေးကြည့်စရာလဲမလိုသလိုဂလူးကလေးမှလဲသွားရှာစရာမလိုပါဘူးစိန်မြန်ကြီးစံရှော့ပြီဆိုရင်သေးကြပါပြီအဲ့ဒါတကယ်ပဲဆောင်းဝင်နေပါပြီပြီးခဲ့တဲ့ရက်ပိုင်းကလည်းလန်ဒန်ဒါဘီမှာဝက်ဆမ်ကိုအိမ်ခွဲမှာရှုံးခဲ့တဲ့စိန်မြန်ကြီးဟာနောက်ထပ်လန်ဒန်ခြေဆိုင်အသင်းဖြစ်တဲ့ Fulham နဲ့ပွဲကိုဆောင်ကြွားဆောင်ကြွားနဲ့တွားရောက်ခဲ့ပါတယ်တကယ်ဆိုရင်ဒီပွဲမှာစိန်မြန်ကြီးကပြီးခဲ့တဲ့ပွဲကအတိုးကိုပေါင်းပြီးဆက်မယ်လို့အားလုံးပဲထင်ထားခဲ့ကြတာပါပြောရရင်နောင်တော်ကြီးမန်ချက်ကလည်းတောရှင်ရင်တောကိုမရှင်းရပဲတောကရှင်းသွားတာကြောင့်မို့လို့စိတ်လိုလက်ရမရှိနေတာကြောင့်စင်မြန်ကြီးတို့တော့ဒီတချီအမိပဲဟဆိုပြီးထင်ခဲ့ကြတာလည်းဖြစ်ပါတယ်။ဒါပေမဲ့လဲတကယ်တမ်းမှာတော့စင်မြန်ကြီးကဖူဟမ်ကို 2-1 ဆိုတဲ့ရလနဲ့အရေးနိုင်ပြီးတော့အမှန်တကယ်ကိုစောင်းဝင်သွားခဲ့ပြီလည်းဖြစ်ပါတယ်။စင်မြန်ကြီးကဒီပွဲမှာလူစီရင်အတောင်တင်းနဲ့ပွဲထွက်လာခဲ့ပြီးတော့ဖူဟမ်ကိုအတီကြံမဲ့အထာနဲ့ရောက်လာခဲ့တာပါ။တကယ်လဲပွဲဆက်ဆက်ချင်းမှာပဲစကာရဲ့မာယာရီအောက်မှာစင်မြန်ကြီးတို့ဥဆောင်ကိုစတင်ပြီးတော့ရသွားခဲ့ပါတယ်။စောစောစီစီ9မိနစ်မှာတင်ရသွားခဲ့တဲ့ဥဆောင်ကိုကြောင့်စင်မြန်ကြီးဖန်တွေက New Year ကိုလွှတ်အောင်မယ်လို့တွေးထားပုံရပါတယ်ဒီလိုမျိုးလွှတ်အောင်မယ်လို့တွေးပင်မဲ့လဲစင်မြန်ကြီးအသင်းသားတွေနဲ့အာဒီတာတို့က New Year Party ကိုစိတ်ရောက်ပြီးတော့ဘောလုံးတော်ကောင်းကောင်းမကန်နိုင်ကြတော့ပါဘူးစောစောစီစီ900ထားလို့ဒါလေးကိုပဲမုတ်ဆိုးမှကျွေးနေသလိုကုတ်ကျစ်ပြီးတော့တိန်းထားဖို့ကြံစီခဲ့ရှာပါတယ်ဒါကြောင့်တိုက်တာတိုက်နေတဲ့ပြောင်မလာတဲ့စင်မြန်ကြီးတိုက်စစ်ကိုနောက်တစ်ချိန်မြင်ခဲ့ရပြီးတော့အလုံးမဖြစ်တဲ့ကိစ္စတွေကိုအာယုံခံစားပြီးလုံနေခဲ့ကြပါတယ်ဒီလိုလုံးနေရင်ကနေပဲဖူဟမ်က29မိနစ်မှာခြေပါကိုသွင်းသွားခဲ့တဲ့အခါမှာတော့တရေကျသွားခဲ့ပါတယ်။ဒါပေမဲ့လည်းဒုတိယပိုင်းမှာစင်ပြန်ကြီးကစောင်းတန်ကြောင့်မို့လို့ပြန်မလာနိုင်တော့ပဲ59မိနစ်မှာနောက်တစ်ဂိုးပေးရပြီးတော့ဒီလိုနဲ့ပဲရေဆက်ချအမျှဝေလိုက်ရပါတော့တယ်။ဆိုတော့စင်ပြန်ကြီးကတော့ရှုံးမြန်ပါပြီ။စောင်းဝင်လို့ရှုံးတာအပြင်ကိုတဲ့ပြောရရင်တိုက်စစ်ကဒီထက်လိုအပ်ချက်ရှိလို့ရှုံးရတာပါပဲခရစ်စမတ်မှာဇာတ်ထိတ်မှာတက်ထိုင်နေတဲ့စင်မြန်ကြီးကအခုဆိုရင်တော့လူမှန်နေရာမှန်အဆင့်လေးကိုပြင်ဆင်သွားရပြီဖြစ်သလိုသုံးပွဲဆက်တိုက်အနိုင်ဆိုတာအဆိုတော်လို့မြင်နေရတဲ့အနေအထားမျိုးဖြစ်သွားခဲ့ပါပြီပြီးခဲ့တဲ့ဒီဇင်ဘာတစ်လလုံးမှာဆိုရင်စင်မြန်ကြီးအနေနဲ့တိုက်စစ်အစွမ်းပြနိုင်ခဲ့တာဆိုလို့လူတန်တောင်းတဲ့တပွဲပဲရှိခဲ့ပြီးတော့ကြံပွဲတွေမှာတော့ဘာမှထူးထူးခြားခြားကြီးလုံးပြနိုင်ခဲ့တာမျိုးမရှိလာပါဘူးဆိုတော့စင်မြန်ကြီးအနေနဲ့ဖလားလိုချင်တဲ့ဆိုရင်အခန်းထဲကရွှေဖလားကြီးပြပြီးသွားတောင်းလို့မရပဲစောင်းဝင်သည်ဖြစ်စေတဲ့တဲ့ဝင်သည်ဖြစ်စေခြေသွန်းကိုထိမ့်သိမ့်နိုင်မှဖြစ်ပါလိမ့်မယ်ဒီအချိန်ဒီတိုင်းဆိုရင်တိုက်စစ်မှုခေါ်ကိုခေါ်ရတော့မယ့်အနေအထားမျိုးဖြစ်သွားပြီဖြစ်ပြီးတော့အန်ကီတီယာလည်းမကယ်နိုင်ဂျေဇုစ်လည်းမလုံနိုင်ဆိုတဲ့အနေအထားကနေပြီးရုံးထွက်ပြဖို့လိုအပ်နေပါပြီစင်မြန်ကြီးတို့လာမယ့်ရာသီဘွားမှာဘာတွေပြင်ဆင်သွားအောင်မလဲဆိုတာကိုတော့ဆက်လက်စောင့်ကြည့်ရမှာဖြစ်ပြီးတော့ New Year မှာစင်မြန်ကြီးဖန်တွေနဲ့အတူ Man U ဖန်တို့လည်းကူအောင်နေရတာကြောင့်နေယူတော်မကြီးရနိုင်ခဲ့ကြရှာတော့ပါဘူး